ကျောက်ပွဲအနိုင်ရဲ့အတွက်ဂလုံးဆရာဆန်တခင်ဖူးလာကြီးဘုံအောင်ကျော်ရုပ်ပုံလွှာတဲ့အသုံးပြုမှုနဲ့ပတ်သက်ပြီးကွန်မတီမှုကြောင့်ပြန်ကြားချက်အပေါ်မှာပြန်လည်စဉ်းစားပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကြောင်းကြားထားတယ်လို့မြို့သားညီညွတ်တော်ဒီမိုကရက်တစ်ပါတီ NUD ပါတီထံကနေသိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လပိုင်းကNUD ပါတီကအဆိုပါရုပ်ပုံလွှာတဲ့အသုံးပြုမှုနဲ့ပတ
မရှင်ရဲ့လုပ်ငန်းကြီးနိုင်အစည်းအဝေးကဆုံးဖြတ်ခဲ့တာလို့အဲ့ဒီညွှန်ကြားချက်မှာပါရှိပါတယ်။ပြည်နယ်စင်စားပေးဖို့တင်ပြစာနဲ့ပတ်သက်ပြီးတော့အမျိုးသားညွတ်ညွတ်သောဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးစိန်ဝင်းကခုလိုပဲရှင်းပြပါပါတယ်။အဲ့တော့ပြည်နယ်စင်စားပါဆရာဆောင်ပါတီလို့မတုံးတာ okay မတုံးဖြစ်လိုက်မယ်။ဒီမှာလေဟိုဘာခေါ်လို့ဆိုဆရာဆံပါတီဆိုတဲ့တကယ်လို့မတုံးဘွဲ့နဲ့ဒီ UEC မှာတင်တဲ့ဟာဝဲအင်္ဂရဒါဝါလုတ်လိုက်တယ်အဲဒီချက်ပေါ်မှာတော့ဒီသူတို့ကအခုနောက်ပြောလို့1300ပြည့်ရေတော်ဘုံကြီးကိုလေသမားရောအလုပ်သမားရောကျောင်းသားရောပူပေါင်းပြီးဆောင်ရွက်တဲ့ကာလာကြီးမှာဖြစ်ပေါ်လာတဲ့အမျိုးသားခေါင်းဆောင်ကနေဦးအစ်စ်ကြီးတွေကိုတော့ဟိုဘာပေါ့ဟိုတာမန်ဒုရသာကောင်းဆောင်လို့သဘောတတ်မှတ်တာတော့အရန်ကိုစိတ်မကောင်းစရာဖြစ်တယ်လို့ပဲအဲအကြောင်းမလို့အင်္ဂါပြန်ပြီးတော့ဒုတိယကြိမ်ထပ်ပြီးတော့တင်ပြတောင်းဆိုထားပါတယ်လို့ NUD ပါတီကတောင်းသူလယ်သမားအလို့သမားတက်သည့်ပညာရှင်တွေကိုပေါင်းပြီးဖွဲ့စည်းထားပြီး1300ပြည့်ဆရာဆန်ရေးတော်ဘုံကအမျိုးသားနိုင်ငံရေးစိတ်ဓာတ်ကိုတနိုင်ငံလုံးဖြစ်ပေါ်လာအောင်ဆောင်ရွက်ပေးခဲ့တာကြောင့်အဆိုပါပုဂ္ဂိုလ်သုံးဦးရဲ့ဂုဏ်ပဝုဒေသနာတွေမြင့်မားဖို့ရည်ရွယ်တယ်လို့ဦးစိန်ဝင်းကဆိုပါတယ်။ကော်မရှင်ဘက်ကအခုလိုမျိုးအသုံးမပြုဖို့ကန့်ကွက်တာနဲ့ပတ်သက်ပြီးတော့သူကအခုလိုပဲဆက်ပြောပါတယ်။ဟိုဗိုလ်ချုပ်ဆန်းပုံကျတော့သုံးဒီပုံကြီးကျတော့မသုံးနဲ့ဆိုတာကတော့ဒါကတော့မဖြစ်သင့်ဘူးပေါ့နော်။မဖြစ်သင့်ဘူးဆိုတော့ဗိုလ်ချုပ်ဆန်းပုံကအမျိုးသားကောင်းဆောင်ကြီးမို့လို့ဟုတ်ပြီ။ဒီကလည်းအမျိုးသားကောင်းဆောင်ပဲ။အမျိုးသားစိတ်ဓာတ်ကိုဖြစ်ပေါ်လာအောင်လုပ်တယ်။ဒါအမျိုးသားကောင်းဆောင်ကြီးမို့လို့ဘယ်သူကောင်းဆောင်ဖြစ်မှာလဲ။နော်အဲ့လိုပေါ့။တခါကြီးလေးမှာအင်္ဂလိပ်မြင်တာကတော့ဒီလိုမျိုးဒီ rule ကိုလုံးဒီစီမီစကန်ကိုလုံးမယ်ဆိုရင်ဘာပဲပြောပြောပုဂ္ဂိုလ်ပေါ်မှာမရှိပဲမထားပဲနဲ့မူပေါ်မှာပဲဟာလာကြိုက်တဲ့ဟိုနှစ်တဲ့ရမြန်နိုးတာဟိုပုံတုံးဆိုလဲတချို့ကိုမိဘပုံမြန်နိုးရင်ကိုမိဘပုံတုံးပါပေါ့အရေးကြီးတာကကိုမိဘဟိုဟာကောင်းတယ်ဆိုရင်နော်တိုးတော်လေအင်္ဂရဟိုဒီဆရာဆန်းရဲ့တခင်ဘိုးလာကြီးရဲ့အနေထားကဒါတနင်္ဂနွေလုံးနဲ့ဒီအမျိုးသားကြီးစိတ်တက်ကိုပေါ်လုံးအောင်လုပ်ပြီးတဲ့ပထမဆုံးကနဦးပိုင်အိုနီယာဖြစ်တဲ့ခေါင်းဆောင်တွေဖြစ်တဲ့အတွက်သူလည်းအမျိုးသားကြီးခေါင်းဆောင်မို့လို့အင်္ဂါတန်ဖိုးမြင့်စေခြင်းတော့ဒါမဲ့ယူကော့ဘက်မှာဗိုလ်ချုပ်ပုံတုံးပြီးမဲမဆွဲဖို့အပါအဝင်အချက်ဆက်နှချက်ကိုပြည်ခိုင်မျိုးပါတီအပါအဝင်ပါတီ30တို့ကယူကော့ဘက်ကျွန်းဝန်ကိုတော့ကွန်ဒတ် COC လက်မှတ်ရေးထိုးပွဲမှာတင်ပြခဲ့ပေမဲ့ပြည်ထောင်စုယူကော့ဘက်ကော်မရှင်ဘက်ကလက်မခံခဲ့တာကြောင့်အဲ့ဒီပါတီတွေက COC မှာလက်မှတ်ရေးထိုးခဲ့ခြင်းမရှိပါဘူး။ကော်မရှင်ဘက်ကတော့ဗိုလ်ချုပ်ကတနင်္ဂနွေလုံးနဲ့ဆိုင်တဲ့အမျိုးသားရေးခေါင်းဆောင်ဖြစ်တာကြောင့်နိုင်ငံရေးပါတီတိုင်းကဗိုလ်ချုပ်ပုံတုံးပြီးမဲဆွဲခွင့်ရှိကြောင်းနဲ့ကန့်ကွက်တဲ့ပါတီကိုတုံးခွင့်ရအောင်ရှင်းပေးမယ်လို့ပြည်ခဲ့တဲ့ဇူလိုင်လပိုင်းကကော်မရှင်ရဲ့ရပ်ဘက်ဖွဲ့စည်းတွေတွေ့တဲ့တွေ့ဆုံပွဲအဖွဲ့မိန့်ခွန်းမှာကော်မရှင်ဥက္ကဋ္ဌကထည့်သွင်းပြောကြားထားပါတယ်။ကျွန်တော်အောင်မြတ်သူပါခင်ဗျာ။